Myanmar Bima Federal Ye Democracy Ye Luke Yine De Yam Yadamudra Dai Bue Winni Jagudo Pitu Pita Bangya Janam Yutaima Janaro Dine Myanmar Bine Aba Wama Ludu Tessa Data Pibueri Janaru Jimba Jare Janaro This are data nigga. Dolan yema. Nimyaswa yeni pesa keja dure. Jesu gongu. Unjo lebi bare. Dolan yepanda yadi eti. Sala chitaba mihu. This are data pibare. De amyata lula chene. Dandu nimya jendo di. Nyama bibo night. Tine bazi dri. The yade do the Niger hey, so be the general piduriga. Dine, you might be in a gaba nama. Bondra am you and you. A doing am you net to the root. This are dictan in Pujare. D. This are dictan Pumudi ha. The hero. Dine ma lugam hobau. Generori, D. A hero bongigu. Sad ting rega. K. S. Sama. General D. Sighty, she get jare. Alamu, a DD she de sighty go. Dinema, Suzi Biro. Alunga, the chain end of Jaine. Than Dictan. Bombo Kaima on. Puja Jenda, Chedelo, Chanonine, Jalore. Did this are Dictan Pumujiha. The Gego Almine. Bada General Alminello Biolo ya less raw. Dine. Nemabia and Nang, Baye and Nama. Nemana. ดาดีดีญมาลุญูอธิธิหาอัตตกะพันเปลี่ยนแลပြီးတော့ငါတို့ဟာပန်းတိုင်ထိရောက်အောင်သွားမယ်ရှင်းပါပေးဆက်ခဲ့တဲ့အာဇာနည်တွေရဲ့ကျေးဇူးကိုငါတို့အမြဲတမ်းသတိရမယ်ညမာပီကြီးမှာတရားမြတ်တာခြင်းလွတ်လပ်ခြင်းဒန်တူညီမြခြင်းဆိုတဲ့အခွင့်အရေးတွေရဖို့ရစေရမယ်ငါတို့တရားရဲ့ဘက်ကနိုင်ခြင်းဆိုတဲ့ဟာတွေကို ဒါရီယာကျွန်တော်တို့ကအွန်လိုင်းပေါ်မှာ ပြမှာမဟုတ်ဘူး လမ်းပေါ်မှာသွားပြီးတော့ပြမှာမဟုတ်ဘူး ကျွန်တော်တို့အသီးသီးရဲ့အသီးစိတ်ချက်ထဲမှာ ဘဒု ဒူဒွာလန်နေပေါ်မှာလုံးလုံးမရတာရှိတယ် တော့ကျွန်တော်တို့အသီးသီးရဲ့စိတ်ချက်တွေထဲမှာ ဒါတွေကိုကျွန်တော်တို့ဖော်ပြနိုင်တယ် ထပ်မှတ်ပြီးတော့အသစ်တစ်ဖန်ကျွန်တော်တို့ရဲ့အတီးပြုတ်နိုင်တယ်ဒီလိုလောက်လိုက်ချင်းအားဖြင့်ကိုယနေ့တော်လိုင်းသူရဲကောင်းနေစီစဉ်နဲ့เนาะပြည်သူလူထုရဲ့သစ္စာဒိဋ္ဌံဆိုတဲ့ဟာကတကယ်ကိုအောင်မြင်တယ်လို့ကျွန်တော်အနေနဲ့ခိုင်မာပြောလို့ပါတယ်ဒါပြင်ကိုเนาะဒါနံပါတ်1ပေါ့ဗျာဒါပြင်ကိုကျွန်တော်တို့ကရန်သူကိုနှီးပေါင်းဆုံးနဲ့เนาะကျွန်တော်တို့ရှုံးနိမ့်နေအောင်လုပ်နေရမ
Yandure pobiro, no ma eyabu. Yandure kelea, yandure shalua, yandure manare. Dari aloha. Chororo pjok justice, he did it. Sipwe de buema, pipsi. Yandugo anama pebe. Pshit on look chinha, chororo onion jimabe. Dilo jiji abjene, chororo onione. Aro chororo pidu aloha. A bit of a tamma mido chororo. Danidan chare, dajone onione. Dilo not danidan chalu. Di yongji muri ga pomo kaimare, dajang aumine. Yandugale anami abu, dajangle aumine. The chain emabe yandugo generua, the rezaga balaine. Nga dori, bedoma dueme ebu. Nga dori, yanga biajame. Dui, juima, suinuizia. Rezaga bule, generu dine, pelaine. Dajamolo, Jonaro, Yongjide, Jonaro, D. Ejero Mungiga, Nango Naima, Nango Naima Jede, Ango Aumab Jede, Jonaro Bidu, a young chinzi danga, Jaya Dawin, Shire Niyama, Bondaran Bonson, Nibonsone, Dolan Nijabube, Yijibare, Jonah Dalebu, Jonah de Babiazi, Sora Jonah Canaliba, Jonah John Life Co, Mialam and Yala Jonah, the Champion Chile Pong.
တို့ကအစုံအထိရအောင်သွားကြမယ်ရန်သူကိုပြတ်သားစွာเนาะကျွန်တော်တို့ပြတ်သားစွာအနိုင်ယူကြမယ်ဆိုတော့ရန်သူကိုချိန်မုံးဖို့ကတော့ကျွန်တော်တို့ညီပေါင်းစုံနဲ့ရတဲ့ပုံစံနဲ့ကျွန်တော်တို့ချိန်မုံးကြမယ်ဘာပဲလုပ်နိုင်လုပ်နိုင်เนาะကျွန်တော်တို့လုပ်ကြမယ်အရေးကြီးတာကရန်သူကိုချိန်မုံးနေဖို့เนาะဆိုတော့ဒီနေ့ဆိုရင်เนาะကျွန်တော်တို့သတင်းတွေထပ်ကြားရတယ်ကိုယ်စရာတော်တို့ကိုเนาะမတရားတပ်ဖြတ်ပြီးတဲ့နောက်ပိုင်းမှာစစ်ခွဲတွေကเนาะကျွန်တော်တို့သူရဲကောင်းနေအာဇန်နေနေเนาะသူတို့လက်ထက်မှာရောက်နေတဲ့ကျွန်တော်တို့ရဲ့စစ်တုံးပန်းတွေပေါ့ဗျာเนาะကျွန်တော်တို့ရဲ့သူရဲကောင်းနေပေါ့သူတို့တွေကိုထပ်ပြီးတော့เนาะကျိုးပိတ်တတ်နေတိုင်းဇက်တိုက်လုံးအဲ့တော့ရန်သူကဘာစီးမှမထားဘူးเนาะလုတ်ချင်တိုင်းလုတ်နေကြတယ်လုတ်ချင်တိုင်းလုတ်နေကြတယ်เนาะဘာစီးမှကိုမရှိဘူးအဲ့တော့ကျွန်တော်တို့တွေအကုန်လုံးကကျွန်တော်တို့ရင်ဆိုင်နေရတဲ့ရန်သူအပေါ်မှာကျွန်တော်တို့ကပြတ်သားကြဖို့လိုတယ်เนาะပြတ်သားကြဖို့လိုတယ်ဆိုတော့ဘလို့ရန်သူကိုရန်သူလိုမြင်ဖို့အရေးကြီးပါတယ်เนาะကျွန်တော်တို့ပြတ်သားကြဖို့လိုတယ်ရန်သူကိုချိန်မုံတဲ့နေရာမှာเนาะပုံတရံဘောင်းစုံနီးဘောင်းစုံနဲ့ကျွန်တော်တို့ချိန်မုံကြမယ်အဲ့တော့ကျွန်တော်တို့ကဘုံရန်သူကိုတိုက်ကြမယ်เนาะအဲ့ဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းတယ်เนาะဆိုတော့ကျွန်တော်တို့ကသွေးအီးသွားရင်ကိုကုတ်ကုတ်ခွင့်မလို့ကြီးเนาะရန်ငါစီးပြတ်ကြမယ်เนาะသွေးကြွေးမှာဆွေးနွေးစရာမရှိဆိုတဲ့စကားလုံးတွေက Facebook ပေါ်မှာเนาะကျွန်တော်တို့လူဖတ်လို့ကောင်းရုံလူကြားလို့ကောင်းရုံလှုပ်လို့လှုပ်ရမယ်အရာမဟုတ်ပါဘူးကျွန်တော်တို့ကတကယ်ကိုတကယ်ကိုပြတ်သားတဲ့ခံယူချက်เนาะယုံကြည်ချက်အပြည့်နဲ့လှုပ်ကြရမှာပါတခါတခါကြားလို့ရှိရင်เนาะလူတွေကကိုကြီးစာတရားဆိုတဲ့ဟာကိုနားမလည်တတ်ကြအောင်အဲ့တော့မီးလောင်ခံရတဲ့လူတယောက်ရဲ့အပူကိုကိုကိုတိုင်းမီးပွားပေါင်ပေါ်မကြဘူးပဲနဲ့မသိနိုင်တချို့တွေကြတော့ကိုယ့်ရဲ့သားသမီးเนาะကိုယ့်ရဲ့မြင်းမြင့်တိုက်ပွဲမှာကြသွားတယ်เนาะတော်လည်းရင်အတွက်ပေးဆက်လိုက်ကြတယ်เนาะကျင်းတော်နေတဲ့မှာခံစားနေရတယ်နှိပ်စက်ခံရတယ်ကိုယ်လည်းအင်ဂါရီဆုံးရှုံးသွားတယ်မတရားကျိုးပေးတပ်ဖြတ်ခြင်းခံနေရတယ်ဒါတွေနဲ့ပတ်သက်ပြီးတော့ပြောချဆိုကြမယ်ဆိုရင်ကိုကိုယ်တိုင်မဟုတ်ရင်လူတွေကတခါလေကြရင်နားမလည်နိုင်ကြဘူးမခံစားတတ်ကြဘူးခံစားတတ်တယ်ဆိုလို့ရှိရင်ပြောရင်လေအဲ့ဒါလိမ့်နာကိုတိမကိုတန်တက်ကြတဲ့လူမျိုးတွေကတစားရှိအဲ့တော့ဒီလိုလူတွေကတော်လည်းရင်ကြီးမှာအခုနောက်ပိုင်းမှာဂျိုးဘောမိုးပြောတွေပြောလာကြတယ်နားထောင်လို့ကောင်းတယ်တော်လည်းအတွက်သုံးဝင်ဆိုတော့ဒါကိုကျွန်တော်တို့ကကိုယ့်ရဲ့ရှေ့ကိုတွားနေတဲ့လမ်းခရီးမှာတော့အနောက်ရှက်ဖြစ်အောင်ပေးလာတဲ့စွညောင်းကလုတ်တွေဖြစ်တယ်ဒါကိုကျွန်တော်တို့ကညင်အောင်ကြည့်ပြီးတော့ကျွန်တော်တို့ရန်သူကိုတိုက်ခိုက်ချိန်မုန်းတဲ့နေရာမှာပိတုမျက်နှာဓမ္မမျက်နှာစစ်စစ်ကိုပဲကျွန်တော်တို့ကကြည့်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အတွက်ကျွန်တော်တို့ဒေါ်လာကြီးလောက်ဖို့အတွက်လောက်ဆောင်တဲ့အရာတိုင်းဟာတရားတွေအဲ့ဒါကျွန်တော်တို့အတွက်အမှန်တရားအဲ့ဒါကျွန်တော်တို့အတွက်တရားသောဥပဒေဒါကိုကျွန်တော်တင်ပြခြင်းတယ်ပိတုတွေကိုကျွန်တော်တို့ဆရာသစ္စာနီနော်သူ့ရဲ့ကြပြလေးတစ်ခုနဲ့ကျွန်တော်တို့ဒီနေ့ပြည်သူတွေသစ္စာဒိဋ္ဌံပြုပွဲမှာကျွန်တော်ထပ်လောင်းပြီးတော့ဂုံပြုတင်ပြခြင်းလေအဲ့ဒီဆရာသစ္စာနီရဲ့ကြပြကိုခံစားပြီးတဲ့အခါမှာကျွန်တော်တို့ပြည်သူတွေရဲ့အသိစိတ်ထဲမှာခံစားချက်တွေထဲမှာတစုံတရာတော့ကြံခဲ့မှာပါငါသိရင်ငါအနောက်ကကောင်မင်းကိုခုတ်မယ်နော်လိုင်းတရာ
Yangon Yone Nai, Line Dayasura, Nyan Yazabe, Kabyamasane, Dazan, we need it yet. General Yero Mungima, Line Da Dari, Nanola, Luma Givie, no? General Pesa Kemudi, Solo Nona Kemudi, General Biduribian the Diamaba. Kabasiko, Major Bubime, Nagiko, so Bude, Miwa Jumbo, Bianjabi. Yeji Mianuya, Lego Bilo, Sayon Share, and Ya Mongori, Shwebyan Chejadu de Suwea, Lang Dayasura, Nemabie, Topaso Manane, New England Ball. Lang Dayama Jeng Abwe Hodemalu, Adiwa Gline, Migwa Zibelure, Yosin Bonga, Malayma Bare, and Thin Tau Lapayi Lu Mio, Lumai Bore Lule, Doing the Akolo. Name Yadem Yo. The Kazale Duko Boga Duzi Idrigu, a little mad Vagine, Sejo of Dadide. Jujo Yaguane, Chuizadri, Madeo Tomitanane, Cha Yanani, Sayo Migone, Twitra Dayo Yamweriha, Luyen Jero Didama, Majana, eh? Like Dayae, special menuribe. Shun Swima Sodri, Chemajare Yago, Kabajo Menami Julie Lare. To ang san suji la re. Eda lo myo ha, nyama nwe u to lan ye ma, ta ye jo te ang gai, meima re ga no zaga jen jen, yau cha re ga duk da te yan ye ne, kale lu ji ako, tue du nibo ga, pi yin chua me, ti yin cha me re. Parama zon ku ganze ha, edhi ma kalanga pwenye re. Aso twa dambo di ori go, anna makhan bube me, ta ye matu ne matu data na sura, tu do gondho re. Eaji dinda, a show be aye. Tama jandema, Sibaluji goliaco, Dojan da debit, Nazi amashi. A chega ludanza mabare dola isura, a dumba mabare nape. Nadi nga nagagam, mingo come, sure posta, a lane lulabi, a mambaga de. Bioma zombi, a mozom riba, the dollar we meduri. They let a samaho, maji yebe, bamaho. Majui Ebene Bamalok, so be the Sea Saniga, Posu Target. Solo Jinaga, Jano Duye, Dola Yejima, Bidu a Yak Chesi Danga, D Line Daya Daji Lube, the Ubod Ugu, Janarua, Yongji Zedi, Yongji Muri, Janaru, Tabido Mingo Kome Sure, Yongji Jem Yone, Shega Nibido, a Dasso Mido, a Dab Baby Do. Take boy when doare general ye tu ye gang azani de boma general tsa shi ja me lu general dine pi tu lu du ye tsa adikan pyu boy ma tat law mi do adikan pyu ja yaung tsa pyu ja yaung general nyama pi tu re ha te twa tu re boma tha de gadi saka ha le ti de shin tan ni de lu re boma le tha de gadi saka ha ti de Nagam yosa de dole, tare grizaga, tire suragu, jene. Pidu luruye, tisa, dejam, pupama, tellam biro, a tetapa. Janorori, tisa, dejam, pujaya. Edi tisa, dejaule, go gorile, kaimazo, yoji biro. Go ye. Yevo, yevadi. Tebo, debadi, typo, typadicule, a chinya jama, digrizagu, pejaya. Like the yard, do ye gong jiriga? Toroma, yongji mutu kushire. Eri yongji muga, na de yin, na na ga gong, dane kome sure, yongji mu. Janaro, dine nwe uto la yeji male. Janaro, bidu a jok chenzi danga. Di yongji mugo, a chenjin jarima, ta jaya ong. Di yongji muregule, be jaya ong. Nezine amya, no? Janaro, Tony Dema, Matea, Takani Yari. Do ye go as an idiot? Sing the logo. General, Amak and Japeja. Nado de Dora. Nado Jasel Dora. Nado Pesa Layada. A chini Mahabu Sure. Yongji Mutakugu. General, do ye go nidra? Peja Bazo. Peja ya Alu. General Dinet Taman, you're a good fan. Tight Donko Abbey. Nozo Jamari. Dito Ejima Janaroga, Neda the Lone, Neme. A child of Marie,
Niyam shi zi ya. Di to lan ye ji ma. Kwa tangi bo ma ri dwe. Niyam shi zi ya. Di to lan ye ji ma. Yong ji jia wei wa du ri. To lan ye tui song du ri. Tui piya ni du ri. Tui chang ni du ri dwe. Niyam shi zi ya. Di to lan ye ji ma. Chana ro ka. Lu ren zan na ye. Shi shi li li chana ro ta ja me. Yan du ne nga lu. Yan du go taite lu ma dam ya ga. Nga lu. ငါလူကိုတိုက်တဲ့လူမြန်မာများသည်ရန်သူအဲ့ဒီယုံကြည်ပတ်ပေါ်မှာကျွန်တော်တို့ခိုင်ခိုင်မာမာထားပြီးတော့မြန်မာပြည်မှာစစ်အာဏာရှင်စနစ်လုံးဝကိုအမြစ်ကနေဆွဲလန့်ပြီးတော့မြန်မာပြည်မှာလည်းဘယ်တော့မှဒီဖက်စစ်အာဏာရှင်စနစ်ညီကဲ့သို့သောအာဏာရှင်စနစ်မျိုးမှထပ်မပေါ်ပါအောင်ကျွန်တော်တို့အစုံထိအစုံသက်တိုက်ပွဲကိုတိုက်ကြပါစို့ကျွန်တော်တို့မြန်မာပြည်သူအယောက်ချင်းစီတိုင်းကျွန်တော်ကျမတို့သည် ယနေ့မှာစ၍ထပ်မှန်၍ထပ်လောင်း၍အသက်တပံသစ္စာဒိဋ္ဌံပြုပါဤလို့ကိုယ့်ကိုယ်ကိုယ်ဂတိပေးကြရအောင်အရေးအကြီးဆုံးကကျွန်တော်တို့လူတွေဘယ်သူမှမသိရင်လေကျွန်တော်တို့ကိုယ့်ရဲ့အစ္စတာကသိဖို့လိုတယ်ကျွန်တော်တို့အချင်းချင်းကြားထဲမှာကျွန်တော်တို့ရဲ့အစ္စတာတွေရှင်းနေဖို့လိုတယ်ကျွန်တော်တို့သိနေဖို့လိုတယ် ငါတိုင်းပြည်အတွက်ငါတို့ဖက်ဒရယ်ဒီမိုကရေစီအရေးအတွက်ငါတို့တွေတိုက်ပွဲဝင်ခဲ့လို့တိုက်ပွဲထဲမှာပိစက်ခဲ့ရတဲ့အသက်တွေဝိညာဉ်တွေဟာအချင်းနှီးမဖြစ်စေရဘူးဆိုတဲ့ကျွန်တော်တို့ရဲ့ယုံကြည်ချက်ခိုင်မာမှုတွေကိုထပ်မံ၍အသက်တပံပြကြရအောင်အကြံဖက်မင်းအောင်လှိုင်တို့ကဘာကိုမှသူတို့မှတောက်ယူဆိုင်စရာမရှိဘူး ဘာကြောင့်မရှိတယ်လဲဆိုတော့သူတို့ကလုံးဝကိုထွက်ပေါက်ပိတ်နေတယ်သူတို့ကကျွန်တော်တို့ကိုနော်သူတို့ကိုသူတို့လည်းသိတယ်ကြောက်နော်သူတို့ဒီအသေးထွက်ထွက်ဖို့ပဲရှိတယ်ဆိုတာသိတယ်အဲ့တော့ရန်သူမင်းအောင်လှိုင်တို့ကအဆုံးဆုံးအထိမိကုန်ရန်ကုန်သူတို့မိုက်ကန်လိမ့်မယ်မိုက်ကန်လိမ့်မယ်ရန်လိမ့်မယ်ကျွန်တော်တို့ဘီသူတွေပေါ်မှာနှီးပေါင်းစုံသော အကျောက်တရားတွေသူတို့သွေးလိုက်မယ်။ရန်သူကကိုယ့်ကိုအကျောက်တရားတွင်းတယ်။ကိုကမကြောက်ပြခြင်းဒါဟာရန်သူကိုနိုင်တယ်။ရန်သူကိုပြန်ပြီးတော့အကျောက်တရားသွင်းခြင်းဆိုတာပို့ပြီးတော့နိုင်တယ်။ကျွန်တော်တို့ပြည်သူတွေကြီးကြီးလိုက်။နော်။မြန်မာပြည်အလဲပိုင်းမှာဖြစ်ဖြစ် မြန်မာပြည်ရဲ့ဘယ်နေရာမှာမဆိုးစစ်ခွဲတွေကပါလို့လေတိုက်ပွဲတွေဖြစ်တယ်တိုက်ပွဲရဲ့အနီးအနားမှာရွာတွေကိုနော်ကျွန်တော်တို့ပြည်သူတွေကထောက်ခံပါတယ်ဆိုပြီးတော့ရွာတွေကိုမီးရှို့တယ်မလားပြည်သူတွေကိုတတ်တယ်မလားအဲ့ဒါကကျွန်တော်တို့ကိုမထောက်ခံရအောင်လို့ကြောက်နေအောင်လို့အကြောက်တရားသွင်းတာအဲ့တော့သူတို့ဖြစ်စေခြင်းတဲ့အတိုင်းကျွန်တော်တို့ကကြောက်သွားရင်သူတို့နိုင်ပြီအဲ့ဒီ တို့ကအဲ့လိုလုံးလို့ရှိရင်ကိုကနာကြီးစိတ်နဲ့အဲ့ဒီသွေးကြွေးကိုအရပြန်ယူခြင်းအဲ့ဒါဟာကိုဟာနိုင်တယ်အဲ့တော့ဒီဒုတိယလွတ်လပ်ရေးအရေးတော်ပုံကြီးမှာသွေးကြောင်သူတွေသွေးပြက်သူတွေသွေးဆုံးသူတွေအတွက်လည်းနေရာမရှိဘူး ဒီရပိုင်းမှာဒါကကျွန်တော်တင်ပြခဲ့တာကရှေ့တန်းစစ်မြေပြင်အခုမြန်မာပြည်ကြီးကနေရာအနက်မှာစစ်မြေပြင်ဖြစ်တယ်လဲရမ်းပါနော်ပျောက်ကြားတဲ့ဘက်ပြလို့ဆိုပြီးတော့ဈေးတွေကိုဝင်ပြီးတော့စစ်ခွဲတွေကဘာလုပ်တယ်လဲပစ္စည်းတွေကိုမီးရှို့ဆဲရိုက်တခါပြီးခဲ့တဲ့ရပိုင်းကလှိုင်ဆက်ချောက်ရက်ကွက်မှာ ယောက်ျားသပိတ်လုပ်တယ်အဲ့တော့ဘာလုပ်လဲလမ်းသွားလမ်းလာနေဈေးတွေကိုဖမ်းရိုက်ဆဲဆိုကန်ကြဟုတ်လားအဲ့တော့ဘာလုပ်လုပ်တာလဲသိလားအကျောက်တရားသွင်းပေးတာဒါပြင်ဒီယောက်ျားသပိတ်သူရဲကောင်းတွေကို
Matakan yea, lubda. Chuck me your sanji on lubda. Ara Duroga, alum your pisse genu. Love ye, go up. Duro, my pisse genago, love me. Duroga, chuck on lo, chuck at chima. Go up, what dwell do I? Go up, say up then show me. Ara Janaroa, Balo ni nemesu. Janaro, the bait to yegoni. Chuck jar to yegoni. Dorogo, Janaroa, tokayami. Gagweyame, kunyame. To get up, sit the naga, Dorone to do a colo tabido, joyama. Janaro, do yego azani. Gupuzi adoe, the chinema, bagate, sabali. Najamobia. Jano, Eddie, the chingu truck rega. Jano, Janichini, Goundema. No? So any that she? No? A go long ta ja. A go long ta ja. A go long ta ga. Generally, a go long ta bido. A go long ta ga me chin yam. Naro alo suzi tae, bama mpsitsu de sadali de jong. Generoda, a go longa. Nagaro zi de be. So bido, tida mani vene. Nagaro gomni winame. So bido, tida mani vene. Janaro alo suzi tai. Yanduwa janaro, bama lulu miau. A golo ta cha bido, a golo ta game so ye. Yanduwe bibio bione. Tida nezagala jano pijama. Ado, yandure dia baima. Baja a song soon ti. Po bido. My can be do, young up yala, let's go out on the data. At all, may I like the number teacher? You might. Oh, no, machine. No, oh, no, low on machine. No, you might. Number nature, I know my dear drug. Do ye, lebema? Joe Gwinga, tata, so be doami. At all, may I like a good wine, it I got. Share Jesus and go, not Jesus. May I lang up goo, be do rurin, jawara mobu, do that tega, do ye noga goni, do out, alka goni asa, do jowli. At all, may I like the lumai did that work, gogo go, jogu, or tata sode. At all, shake you or nudge you or jaware. May I like low like the edward. Do ye daga, yama, trusted sitaga. Long ago, a sense of mumma, pure jab yasima today. General Robby to real, general do ye, let do in it. They ask you, ma'am, today. Eddie, a chain in chit up. May I like go hang up? Mathi ben a panty like him. Number later. Digonga, you might get a drop. Do ye looks on moody, I'll look. And it had a good look at Naman hacha. Duroye. Si yazwe muri. No. Luzam yone zubo. Julone yazwe muri. Dari alondra. Pidu lulu abanga. Ya on. Te yasi yeme sore. Ka yu jade si on. Look bari. Ado. Naman chao cha. Tu ye. Boro. Tanshwe ro. Tengse no. Kenyo no goba. Tu ga. Jogwe so like chim chere. ตาช่วยก็ไม่เอาไหลแท้อสตะตะมะกองหนองชื่อดีไอ้องหนองชื่อเนี่ยด้วยตัวเนี่ยทั่วปอกกูณท่องชื่อเฉอู้เนี่ยกองๆเลยลุกตัวพี่တော့ตัวเราเนี่ยสิดแดမျိုးဆက်กูตาษิญญีษက်ซ้าလို့ရောက်နေအောင်ตัวเราเนี่ยสิดแดกูညမပြီးပေါ်မှာตาษิญမျိုးဆက်ကိုယ်သွေးစုပ်ပြီးတော့ချုပ်ကန်လို့ရနေအောင် Anago Amir and forever. Everlasting. Grip on power. Ara Lolo Yalia. Look target. Tanshu in a meal like solution. Yes, the Mujinga to do be. Yoma Kangi Mujinga. Meal like a bodare. Oh no, Chinga. Tanshu got Nyajida. Ara ain't Natoshi Che Ujigo. Meal like Goranga. Talk what we stop here like that.
မြမပြီမှာ2600လောက်မှမရှိတော့ဘူးအဲ့ဒီအတွက်မင်းအောင်လိုက်နောက်ကြီးကိုကြောက်နေရတယ်တန်းရွှေရဲ့မျိုးဆက်တွေခင်ညွတ်ရဲ့မျိုးဆက်တွေစိုးဝင်းတို့အကုန်လုံးသူ့အောက်ကလူတွေအကုန်လုံးကိုမင်းအောင်လိုက်လုံးဝမယုံရဲဘူးအဲ့တော့သူ့မှာထွက်ပေါက်ကဘာမှမရှိတော့ဘူးနိုင်ငံတကာမှာလည်းသူ့ကိုဘယ်သူမှမတောက်ဖက်မလုပ်ဘူးအဲ့တော့သူ့မှာထွက်ပေါက်မရှိဘူး မမိုက်ကံကံလဲယူမမိုက်နဲ့လောက်ချင်တိုင်းလောက်ပြီးတော့ပူကိုတိုင်လဲနေစင်နဲ့မြလဲဘင်းကိုကြိုးခွင်းအထက်ထက်စွတ်ပြီးပြီဆိုတော့သူကတရောက်နဲ့အများနဲ့လဲပြီအဲ့တော့သူ့မှာရှိတဲ့လက်နက်တွေအကုန်ထုတ်သုံးပါပဲအဲ့တော့ကျွန်တော်ရန်ကုန်မန္တလေးနေပြီးတော့အထူးသဖြင့်ရန်ကုန်နဲ့မန္တလေးကပြည်သူတွေကိုကျွန်တော်သတင်းစကားပါကြတယ်ဒီကျွန်တော်တို့ရဲ့ပြည်တွင်းစစ်ကြီးကမေအောင်လိုင်ကိုဖျောက်
ကျေပြန်းတဲ့စစ်ပွဲတွေဖြစ်လာမှာဖြစ်တယ်အဲ့ဒီခါကျရင်ရန်ကုန်နဲ့မန္တလေးနှစ်မြို့စလုံးကိုမင်းအောင်နိုင်ကဘုံကျဲမှာပဲအမြောင်နဲ့ပြစ်မှာပဲအဲ့တော့မင်းအောင်နိုင်ကကျွန်တော်တို့ရဲ့ပြည်သူတွေဘက်ကိုဘုံမကျဲခင်အမြောင်နဲ့မထုတ်ခင်ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကဒီကောင်ကိုပြုတ်ချအောင်ဖြုတ်ချနိုင်မှာ ကျွန်တော်ထပ်ပြောပါမယ်နော်မင်းအောင်လိုင်ကမန္တလေးကရန်ကုန်ကိုဘုံလဲကျင်းပါပဲအမြောက်နဲ့လဲထုပါပဲဒုံးကျည်နဲ့လဲပြစ်ပါပဲတို့ကရန်သူကိုရန်သူလို့မြင်နေတို့ကရန်ဟာစီးပြတ်တယ်အဲ့တော့တကယ်လို့များကျွန်တော်တို့ပြည်သူတွေတန်ပေါင်းများစွာက ရန်သူကိုရန်သူလို့မြင်ပြီးတော့ရန်သူဟာရန်သူပဲအဲ့ဒီဟာကိုမြင်ပြီးတော့ရန်သူရဲ့ဒေါက်တိုင်နေအတိုက်ဝန်းနေရန်သူဘတ်တော်သားရန်သူအယောင်အသွေးအဆုံးရန်သူဘက်ကအကုန်အဲ့ဒါတွေကိုကျွန်တော်တို့ဝိုင်းရှင်းလိုက်ရင်ဖြစ် ကျွန်တော်မြန်မာပြည်ကြီးကျွန်တော်ပြောပြမယ်အထူးသဖြင့်ရန်ကုန်မန္တလေးအသေးပြောက်တအားများလိမ့်မယ်အထူးသဖြင့်ရန်ကုန်မြို့အသေးပြောက်ရမ်းများလိမ့်မယ်ကျွန်တော်တို့ဒါကိုမလုပ်နိုင်ရင်အသေးပြောက်ရမ်းများလိမ့်မယ်အဲ့တော့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကဒါကိုသတိရဖို့လိုတယ်အဲ့တော့ကျွန်တော်တို့ဒေါက်တာအာဖရိကမှာနော်နယ်ဆန်မန်ဒဲလာကလူပြူအုပ်စိုးမှုကို ဘာလို့တလဲဆိုတော့ဒေါက်တိုင်ကြီးရှင်းချင်းအဖြစ်ဒေါက်တိုင်ကြီးကိုလို့ရှင်းလဲဆိုတော့ဒေါက်တိုင်နဲ့သူ့မိသားစုတွေเนาะဒေသအသီးသီးမှာနေလို့မရအောင်လှုပ်ရှင်းဖြစ်ဒေါက်တိုင်ကြီးယာဒူကနေပြီးတော့အလိုလိုနေအောင်ထွက်ပြေးခြင်းအဖြစ်လုခဲ့ဥပမာအဖြစ်ဒေါက်တိုင်ကြီးကိုမိလို့ရှင်တာယာမှာဓာတ်စီဆွလက်ခွဲမှာဆွပြီးတော့မိရှို့တတ်တယ်အဲ့ဒါကိုသူတို့က နော်နက်ကလစ်နော်လေဆွဲစစ်စီလို့ခေါ်နေပြအဲ့လိုလုပ်ပြီးတော့ဒေါက်တိုင်ကြီးအကုန်လုံးကြောက်ရွံ့ပြီးတော့ခြေစိမ်းပန်းပြီးတော့ထွက်ပြေးကြရတယ်နောက်ဆုံးသူတို့ရဲ့ဒေသန္တရအုပ်ချုပ်ရေးဘာမှအမြင့်မတွေ့တော့ဘူးဒါမျိုးတွေလှုပ်ချင်းအချင်းအပေါ်ကဒီမင်းအောင်လိုင်ဆိုတဲ့ခွေးကောင်းဟာအောက်ကဒေါက်တိုင်ဆိုတဲ့နော်ကောင်းနေမရှိလို့ရှင်ဘာမှလုပ်လို့မရဘူး အရာတွေကိုဒေါက်တိုင်တွေကိုရှင်းနေနေရာမှာပြည်သူတွေပါဝင်ကြဖို့လိုတယ်ပြည်သူတွေအားလုံးကမြေကဲ့သို့မြေပုံမြေသူ့ကိုဘယ်အချိန်မှလုတ်လိုက်သည်မသိဆိုတဲ့ပုံစံမျိုးကိုနေရာအနက်မှာလုတ်နိုင်ဖို့လိုပါတယ်အထူးသဖြင့်နံပါတ်၁ကျွန်တော်တို့ရှင်းရမှာနယ်မြေကန်ရဲများနံပါတ်၁တက်ကထားပြီးတော့ရှင်းပါ နယ်မြေကရဲတွေရဲမရှိရင်စစ်တပ်ဘာမှလုပ်လို့မရဘူးကျွန်တော်တို့ဒေသဆိုင်ရာသတင်းတွေ information တွေဆိုတာနယ်ထိုင်းတွေရဲတွေရှိရလာတာဖြစ်တယ်အဲ့တော့ရဲတွေကမှခုနကအုတ်ကြီးတို့ဒလန်တို့နဲ့ဆက်ဆက်တာဖြစ်တယ်အဲ့တော့ရဲပြီးနံပါတ်၁ပြစ်မှတ်နံပါတ်၂ကြမှာဒလန်တွေသတင်းပေးတယ်
Dabi me. Jono solo jina ka badu go shishin. Balo shishin ma. Yan tu jien bida ma be. Dabi me jere di. Akaya jare sura gu be. Jono mima utop jajana. Ado. Da Afrika ma le dilo be lokere. Lokere ma. Ni bang zong ne lokere adwa. Nasi mendela bu. Jono ro bide inayin ka. Eri jenga winji jo. Margaret the Chaga. A jump at the mass of your Pedoma Madrigan. Pedoma Lesueno Samu Maluk him. Daga the Maya Tauta, a Dijashi. Bobo, Jane Nelson Mendelaha. Kaban, Yenye Paginji. Tuya Gangi Azaniji. Hiroji. General Dagum Yang Jibu. Nelson Mandela go a jump up so biro show target Margaret Thatcher go Jane chain baduma tauk yu ma sai do be me Nelson Mandela di kaba ti de tu ye gaung ji sap phet chanaro bi dai naiyan ga win ji chou ha Margaret Thatcher ga tu lat ma a jump up tama so biro Nelson Mandela go so swae biro la swae ma nou sat khe be me The England ye bhiye maji Elizabeth ga Nelson Mandela go talita sa ne gumbyu twe song kaya ba de ado chano pyo chin da ga aman taya so ra chano ro twa absolute be aman taya be chano ro nai a lou bo chano ro an bwe ya bo tu nya de bdo lou khe de le pyat ba de ma twe we u twe ma cha mu twe ma pyat bu Lossy Ashirabu, look it. The raw guni yabozo, Padu guni omso, jure. Ara, the raw guni juretama, irato, libyaro asa bare. Jumaro bare. Ara, Nelson Mandela ga, alom yo guni jureka jaro, tugo, the rind of diaga, mire. Kamyaga are, no? Kamyaga are. Kababa ma pidurea agu, leza are pogo, ichere. Kanyaro dolain look at Chenoga, Baja American, a jump up the matare, Iradu, no Anashi the matare, Libyaru, Kunjane, Soyalo the matare, Jubarune, Kamyaga, a guni jurale. Nasa made a lot, Jabji, what a shishilibe. Mingare, Mene Madere Gauni Golo, Naguba, Labion, Madeze Jinago, Guare, Meno the matare Sanoa, Demure, Nabago, Lagurelu. Ni tu ne mso nga la twae lou ma be nga ye pi tu re lu mya bulo twae gan du kwe ye cha bu lou tan ba ta mya pyat ta re so re Nelson Mandela ye u sa mu ko chano lu le sa so twae ya ma le da ja mu lo yan tu ga a song song thi mai pya ni re so ra ga to ro ma naw te lwe wa cha ta khu chi a ra ga ba le so ro chano lu pi tu re twae bu la ma thi Yengani, kau yomiha. Hongalais of you, tata. Jono Jojin at the Nezagaga. Jono Bidurile Jabu Mabo. No? Jinyachi Son Zusura. No, Deoge, Bujoji. No? The Adwok Warsura. They come, Kajiba Chaya. I jama, I son Zuga, Yorare Sagatkushi. Koma, e am nay in it. E am Yajiam, some mare. Koma e am nyaye ne. E am nejiang sao maare. Ado meya langa tuma e are piyo mi do. Ayangu neni do. Myajiang sao molo dwa. Yasa chine gu tu lo mi da. Toba mishiro re dwa. Tuga tu miyagu mzaye. Tu otaka ama. Ara jamlo lo mi da. Ado dhari alo gu chanorogo wa. Ni aung chi bi do. Pong yan du gu. Chanorori ni nyinyo ne dajame. Chanaro dinema adhidopha. Tamma miro tisa data. Piu miro. Pong yan dugo salty down. Che mome. Dilo che mone niyama. Chanaro re beroma tuyme ebu. Beroma tuyme jambu. Beroma tuyme piyabu. Yenga sigo dake piyame. Yan dugo yan dulo mye miro. Dake go che mome. Tuy juema suenwe ziya mishi surabu. Pazaka lujayo ora mokwene. Let do it, Losang Jame. Dilo Losang Niame. No General Jan Zero Nedu. Jan Liba Shegani Biro.
ကျွန်တော်တင်ပြခြင်းနဲ့အဲ့တော့ကျွန်တော်တို့ပြည်သူတွေအားလုံးရန်သူကပျော်လဲနေပြီအင်အားကြီးကြီးအောင်ဆောင်နေတာဖြစ်တယ်ရှေ့ရန်စစ်မြင်တာနေပါမိမတွေအားစပါနေရတယ်ရဲစခန်းနေတော့သူတို့တပ်စခန်းနေသူတို့ရဲ့မိမတွေစစ်ခွေးကြုံရဲခွေးကြုံတွေကိုကင်းဆောင်ခိုင်းနေရတယ်အဲ့တော့ကျွန်တော်တို့တွေကဓာတ်တွေကိုမြင်အောင်ကြည့်ပြီးတော့ရန်သူကိုအဆုံးသတ်တိုက်ပွဲတိကို အကောင်လုံးပြည်သူတွေအားလုံးကညီညွတ်တိုက်ပွဲဝင်ကြမယ်အထူးသဖြင့်ရန်ကုန်နဲ့မန္တလေးကျွန်တော်တို့ကကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့ရဲခွဲတွေဒလန်းတွေဘုံးမတွေသူတို့စစ်တပ်အတိုင်းဝိုင်းကိုကျွန်တော်တို့အချိန်မီမရှင်းနိုင်ရန်သူကဘုံကျဲလိုက်မယ်ဒုံးခွေးလိုက်မယ်အမြောက်တက်ပြစ်လိုက်မယ်အဲ့ဒါဆိုအသေးပြတ်ပုံများမယ်အဲ့တော့ကျွန်တော်တို့ရန်ကုန်မန္တလေးကပြည်သူတွေကိုကိုကိုပြန
Mio pani ni cinta ngelum, macam apa sih ni? Jangan roka gogo adi dia si biro, yene yaku yene cengan ni sa biro, yang tu ko ditepan, teman biro, wayung pumbang sanya biro, tak cok jabo, lo apa resura jangan debya jene, dajam lo jangan roy alau, lo wa susu si ni ni ni, alau susi dah ye, bama macam si, kolong taja. No, ari cuci jawapan dah. Yang ah simpan biro. Tapi boleh buat dua jawapan solo. Tapi tu nozoi ni kau cula apa? Ajaran aku maksa angin biro.